ဒီနေ့ဆက်ပြီးမဲ့သတင်းကတော့တက်ဆိုင်ရာကမစိုးရိမ်ရာကြောင့်ထုတ်ပြန်ခဲ့ပြီးမယ်လေဓာတ်ငွေပိုင်လိုင်စံတပ်ပို့လို့စဉ်ရိုးစိမ့်ငယ်တယ်လို့ဒေတာကညာဝေဖန်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်မြန်မာတရုတ်သဘာဝတံငွေပိုင်လိုင်ကနေဓာတ်ငွေစံတပ်ပို့လို့မှုကိုဆွန်လိုက်လာတည့်ရက်နေ့မနေ့ကစတင်ပို့လို့ခဲ့ပြီးဒီလိုပို့လို့စဉ်အတွင်း လေရှူပေါက်တွေကအတန်ကြီးခြင်းမင်းညွန့်များထွက်ပေါ်ခြင်းတို့ဖြစ်တတ်ပြီးစိုးရိမ်စရာမရှိကြောင်းသက်ဆိုင်ရာကထုတ်ပြန်ခဲ့ပေမယ့်ဒေတာကန်တွေကဓာတ်ငွေယူဆိုင်မှုတွေရှိရလို့ဝေဖန်ပြောကြားထားပါတယ်။မြမယင်နန်တဲ့သဘာဝတံငွေလုပ်ငန်းကအစိုးရသတင်းစာမှထုတ်ပြန်ထားတဲ့အရာဓာတ်ငွေတွေစတင်ပို့လို့ရမှာဓာတ်ငွေပိုင်လိုင်းအတွင်းလေတူကိုနိုက်ထရိုဂျင်ဓာတ်ငွေထည့်သွင်းဖယ်ရှားရတာက
ပြည်သူဆက်ဆံရေးတာဝန်ရှိသူတဦးကမဟုတ်မှန်ဘူးလို့ညင်းဆိုခဲ့ပါတယ်။ ဓာငွေစမ်းသပ်ပို့လွှတ်တဲ့ပိုင်လိုင်းတစ်လျှောက်ဓာငွေရိုစိမ်မှုတွေရှိမနေပဲကုမ္ပဏီဘက်ကဓာငွေစတင်ပို့လွှတ်ဖို့အတွက်အားလုံးအစဉ်အသင့်ဖြစ်နေပြီလို့ဆက်လက်ပြောကြားခဲ့ပါတယ်။ဒါအပြင်ဓာငွေပို့လွှတ်ခွင့်အမိတ်စတင်ကြလာတာနဲ့ပို့လွှတ်လို့ရပြီလို့လည်းထပ်မံပြောကြားခဲ့ပါတယ်။မြန်မာတရုတ်ပိုင်လိုင်းကနေပြီးတရုတ်ကိုဓာငွေပို့လွှတ်ဖို့အတွက်စမ်းသပ်မှုအမျိုးမျိုးပြု
Pipeline တစ်လျှောက်မှာစမ်းသပ်မှုတွေပြုလုပ်နေရလို့ဆက်လက်ပြောပြခဲ့ပါတယ်ရှင်။